ခန္ဓာကိုယ်ဆိုလို့ရှိရင်ဒါ mainly ဆိုလို့ရှိရင်အထဲမှာ twin ကံတစ်ထပ်ရှိရပေါ့နော်အဲ့တော့သူက twin ကံနဲ့ဒူးထောက်လက်မြောက်လုတ်ခိုင်းတယ်အဲ့ဒါတယောက်နှစ်ယောက်လည်းချုပ်ခိုင်းတာမဟုတ်ဘူးမွတ်စလင်တွေအကုန်လုံးချုပ်ခိုင်းတာကျွန်တော်သမီးကိုကြတော့မလုံနဲ့သူများသားသမီးတွေကြတော့လုံဆိုတော့ဒါမကြိုက်ဘူးလေကျွန်တော်တို့တော်လန်ကြီးကသွေးသားခွဲလို့မရဘူးโอเคအားလုံးပဲမင်္ဂလာပါဗျအဲ့ဒါကျွန်တော်တို့ဒီနေ့ကတော့ဘယ်လိုပြောရမလဲအထူးစီစဉ်ပါပြည်သူအားမှန်ပါပြည်သူအားမှန်ငါတို့အတန်အမှာပေါ့နော်ဒါအထူးစီစဉ်လေးတရအနေနဲ့ဒါကျွန်တော်တို့အဲဘယ်လိုပြောရမလဲလူငယ်ပြုပြင်ထိန်းသိမ်းတင်နန်းကြောင်းပေါ့နော်နေအဲ့ဒီမှာကျွန်တော်တို့အဲ3နှစ်ကျော်ပေါ့နော်3နှစ်နဲ့5လပေါ့3နှစ်နဲ့5လလောက်အဲဒီဘယ်လိုပြောရမလဲလူငယ်ထောင်လို့ပြောရမှာဗျာလူငယ်ထောင်ကြာခဲ့ပြီးတော့မှအဲ့ဒီ3နှစ်5လကာလမှာပေါ့နော်တကယ်အဲ့ဒီအတွင်းထဲမှာရှိတဲ့ဒဏ်တွေပေါ့နော်ဒဏ်တွေကိုကြံ့ကြံ့ခံပြီးတော့မှဟွာဖြစ်ခဲ့တယ်အဲ့ဒီလူငယ်ပြည့်ပြည့်ထိန်းသိမ်းရေးတင်နန်းကျောင်းကိုလေလူငယ်ထောင်ကိုလည်းဘယ်လိုရောက်လဲဆိုတာလေးလည်းဒါတခါတည်းဒီသမီးကိုကျွန်တော်တို့တခါတည်းမေးတော့မှဖြစ်ပါတယ်အဲ့တော့ဒီမှာဒါကတော့သူ့အဖေပေါ့အဲဒါသူ့အဖေကဒါသိအရင်တုန်းကအစကားစားမှတာဝန်ထမ်းဆောင်ခဲ့ဘူးတယ်ပေါ့နော်အဲအစ်တက်ထဲမှလည်းတာဝန်ထမ်းဆောင်ခဲ့ဘူးတယ်အပြင်သမီးကူးလို့ဒီဒေါ်လန်ရေးပေါ်မှာလှုပ်တဲ့လှုပ်ရက်ပေါ်မှာလည်းဒါဖခင်ကိုယ်တိုင်အားပေးခဲ့တဲ့တာဖာနှစ်ယောက်ဂုံယူခဲ့တဲ့တာဖာနှစ်ယောက်ကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်အဖေကိုယ်တိုင်လည်းလုပ်တယ်အဖေကိုယ်တိုင်ကိုယ်တိုင်လည်းလုပ်တယ်ဖိတ်ခေါ်ရင်လည်းလုပ်တယ်ဆိုတော့သမီးကိုမလုပ်ပါနဲ့လို့ဆုံးမလို့မရတော့ဘူးဗျာအဖေကဘာလို့လုပ်တာလဲလို့ပြောတယ်အဲ့လိုမျိုးပေါ့ဒါပြီးတော့ကိုယ်ကိုယ်တိုင်လုပ်တာဆိုတော့သူတားလို့မရတော့ဘူးဗျာအဲ့ဒါဆိုဦးစိန်တို့မိတ်ဆက်ပေးပါဦးကျွန်တော်ကတော့ဟာဦးစိန်ပေါ့နော်ဦးစိန်ဆိုတာအတူကောက်ပါပဲဒီရောက်မှာကျွန်တော်တော့ပြည့်စုံတော့ဟိုမှာရှိပါတယ်အဲ UG လောက်တော့လည်းတမျိုးပေါ့နော်အဲဒါထားပါတော့အခုဒါမိုက်စန္ဒာကျော်ကကျွန်တော်တမိအကြီးကရမဆုံးဒါတော်လိုင်းရဲတဲ့ကိုပါဝင်ဖြစ်တဲ့ပုံစံလေးပေါ့နော်ပါဝင်ဖြစ်တဲ့ပုံစံလေးဟိုကျွန်တော်ခုနမေးတော့သိရတာဒီလောက်တွေလောက်တဲ့အချိန်မှာအဖေကမသိဘူးအဖေကမသိဘူးအဲ့ဒါဘာတွေကြောင့်မလို့တွန်းအားဖြစ်သွားလဲပေါ့နော်ဖေသိတဲ့အချိန်မှာအဖေကဘလို့ခံစားရလဲပေါ့အဲ့ဒါတော့သူပဲပြောပါလိမ့်မယ်ကျွန်တော်ကတော့ကျွန်တော်သိတဲ့အချိန်တုန်းကတော့အဲလောက်တော့လောက်ပေါ့ဒါပေမဲ့အန်ဒီရဲ့ကင်းအောင်လောက်စီကျင်တာပေါ့ကျွန်တော်တို့ကကြိုမြင်တယ်ကျွန်တော်ကြိုမြင်တယ်ဆိုတာကျွန်တော်စစ်တပ်ထမ်းမှလည်းနေခဲ့တယ်ရဲအကြောင်းစစ်တပ်အကြောင်းအကုန်နဲ့တယ်နဲ့တော့ဘလို့သွားရင်ဘလို့အန်ဒီရဲ့ဖြစ်တော့မှာဆိုတာကိုကျွန်တော်သူ့ကိုကြိုပြောတယ်ဒါပေမဲ့ तू နားမထောင်ခံရတဲ့အချိန်ကျမှငိုပြီးရမှာအဖေပြောတာမှန်တယ်လို့ပါလို့ညာလို့ကဲပြောပါဟုတ်ဟာဒီမှာနေရတော့မိုက်စနာကျော်ပါဒါ2020ပေါ့เนาะနှစ်လပိုင်းမှာအာနာစာသိမ့်တဲ့ရေကနေတော့မှဒါနိုင်ငံဒီတော်လန်ရေးအဲ့မှာပါဝင်ဖြစ်တာပေါ့ဘယ်လိုတွန်းအားတွေကြောင့်မလို့ဒီလောက်ကိုဒါ16နှစ်ထဲနဲ့လောက်ဖို့အတွက်ရွေးချယ်ခဲ့ဟုတ်အဲ့ဒီတော့ကတော့အသက်က16နှစ်နဲ့8လလောက်ပဲရှိုံပဲဒါပေမဲ့နိုင်ငံဒီနိုင်ငံရေးအကြောင်းသိပြီးတော့နားမလည်ဘူးပေါ့เนาะဟုတ်ဒါအရင်တော့လည်းဒါလူငယ်ဆိုတော့ကွက်ကိုမေးမေးပြပြဝင်နေကြတယ်လူငယ်တွေမှာဒီခေတ်မှာနီးပညာပိုင်းတွေလည်းအများကြီးထွန်းကားနေပြီဆိုတော့ဒါအဲ့ဒီပိုင်းတွေတိတ်စိတ်ဝင်စားဘူးကောနော်ဒါကိုလှုပ်ချင်တဲ့အရာကိုပဲဒါစိတ်ဝင်စားနေတာပေါ့ဒါပေမဲ့ဒီဟိုကိုအရှိမကိုအဖေကိုတိုင်ဒါအရင်ကတည်းကဒီနိုင်ငံရေးစာအုပ်တွေဖတ်နေတာတွေတွေ့တယ်အဲနိုင်ငံရေးတွေလုပ်နေတာကိုတွေ့တယ်ပေါ့ဒါပေမဲ့တိတ်ပြီးတော့စိတ်ဝင်စားပဲနေမို့ကိုလှုပ်ချင်တာကိုပဲလုပ်နေခဲ့တာအဲ2021နှစ်လပိုင်းမှာစပြီးအာနာသိန်းတယ်အာနာသိန်းတာကစပြီးတော့မှဒီကိုရှိမှာမတရားဒီနိုင်ငံတော်ကြီးဒီကိုရဲ့နိုင်ငံတော်ကဒီဒီမိုကရေစီအခွင့်အလမ်းတွေရောဒါမရတော့ဘူးပေါ့နော်အဲကိုတွေလူငယ်တွေအနေနဲ့နောက်ပိုင်းမှာဒါထိခိုက်လာတော့မယ်ပေါ့ဟောညီမတို့အနေနဲ့ဒီကိစ္စကိုဒါညီငယ်တွေကဆန္ဒပြရတယ်ပဲအဲပြီးစီချင်တယ်ပေါ့ဒါပေမဲ့မပြီးဘူးပေါ့နော်သူတို့ကဒီလူမျိုးဟိုလူတွေဟိုတက်ဖြတ်တာတွေပေါ့အဲလူမျိုးလူငယ်တွေတယောက်ပြီးတယောက်အသက်ဆုံးဆုံးလာတာညီငယ်ကြီးကိုတွေ့ဖြစ်လာတဲ့အချိန်မှာအာငါတို့ကဒီလူမျိုးဟိုလုံနေလို့ရှိရင်ဆန္ဒညီငယ်တွေကဆန္ဒပြလို့မရတော့အချိန်ဒီမှာဒီတော်လဲမယ်ပေါ့အဲ့လိုမျိုးစိတ်တွေပေါက်လာတယ်ပေါ့ပေါက်လာပြီးတော့မှဒါပို့ပြီးတော့မှပြင်းထန်တဲ့စိတ်ကိုပို့ပြီးတော့မှဖြစ်စီလာပေါ့အဲ့တော့ဒီကကအခုကကဟိုဖန်းခံရတယ်ဒါနားထောင်နေပြည်သူလူလူလဲရှင်းသွားအောင်ပေါ့နော်အဲဖန်းခံရတယ်ဆိုတာကဒီဆန္ဒပြယုံလောက်နဲ့ရက်သွားတဲ့အချိန်မှာဖန်းခံရတာမဟုတ်ဘူးပေါ့နော်အဲဒါဟိုတထောင်တနေရာနေတချို့သောမစ်ရှင်တွေပေါ့နော်တချို့သောမစ်ရှင်တွေဆိုဒီတော်လှန်ရေးအတွက်အထောက်အကူပြုစေတဲ့မစ်ရှင်တွေလုံရင်းတယ်ပေါ့နော်အဲလုံရင်းတယ်မှာချွတ်ချော်မှုတစ်ခုကြောင့်ဒါအလုတ်လုံနေရင်းနဲ့ဟိုဖြစ်တာပေါ့ဖန်းခံရတာအဲ့တော့ဒီဟိုဖြစ်တဲ့အချိန်မှာ
ဆောင်းနာတွေ့ကြုံလေးတွေမေးတဲ့အချိန်မှာသမီးပြောပြတယ်လို့ပေါ့ဟုတ်ကဲ့သူကအသက်မပြေသေးလို့ရှိရင်ဒီခေါင်းဆောင်ကမစ်ရှင်လုပ်ဖို့အတွက်ခွင့်မပြုဘူးပေါ့နော်အဒီတော်လိုင်းတွေအထောက်အပြုမဲ့လုပ်ငန်းတွေလုပ်ဖို့အတွက်ခွင့်မပြုဘူးပေါ့နော်အဲ့ဒါကိုအသက်တွေပါတွေဘယ်လိုမျိုးလိန်ပြီးတော့မှ session နေ့ပြပါပြီဆိုလိန်ပြီးတော့အလုပ်ကိုမရရအောင်လုပ်တယ်လို့ပြောပြတယ်အဲ့ကြောင့်ဘလို့အဲ့တကယ်တော့ဒီဟိုတငယ်ချင်းတွေကကိုယ့်ထက်အသက်ကြီးတယ်ပေါ့နော်ကိုပေါင်းနေတဲ့တငယ်ချင်းတွေကကိုယ့်ထက်နှစ်နှစ်လောက်ကြီးရောအဲ့တော့18နှစ်ဆိုတော့သူက19နှစ်ပေါ့အဲ့လောက်ရှိနေပြီနှစ်နှစ်ကြီးရဲ့လူရှိရယ်18နှစ်ကျော်နည်းနည်းကျော်ယုံလေးလေးရှိအဲ့မဲ့သူတို့ဂျဲမှာသူတို့တဲမှာမှာကျွန်တော်ကသူတို့ထက်တနည်းငယ်နည်းငယ်အဲ့လိုဖြစ်နေရယ်ပေါ့18နှစ်ကျော်ယုံလေးပေါ့သူတို့ကကြတော့ကျွန်တော်ကအဲ့ချိန်မှာ18နှစ်နဲ့18နှစ်ပြည့်ဖို့အတွက်2လလို3လလို့ပေါ့16နှစ်နဲ့6လ8လအဲ့လောက်ပဲရှိဦးမှာပေါ့အဲ့တော့သူတို့ကဒီပထမပိုင်းမှာတင်တဲ့တက်တော့ပါသူတို့ကမမေးသေးဘူးပေါ့နော်ဒီကိုတိုင်းလက်တွေ့ဒီ UG လုပ်ဖို့အတွက်စဉ်းရတော့မယ်ဆိုတော့တကယ်လုပ်ငန်းပိုင်းတကယ်ကိုတိုင်းဒါလုပ်ရတော့မယ်ဆိုလို့ဆိုတော့သူတို့ကဒါစစ်စစ်မြဲမြဲနိုင်လုပ်တယ်ပေါ့နော်အာကိုအသက်ကဘယ်လောက်ရှိပြီလဲကိုကဒီလူမျိုးလုပ်ဖို့အတွက်အရေးချင်းရှိလားပါညာလဲမေးတယ်ပေါ့နော်မေးတဲ့အချိန်မှာကိုတိုင်းကလည်းဒါကိုတငယ်ချင်းနဲ့အတူတူလုပ်ချင်တယ်ပေါ့နော်အဲ့တော့ကိုတယောက်လည်းကြံခဲ့ပြီးတော့သူတို့ကကျတော့အသက်ပြည့်ပြီးတော့သူတို့လုပ်ပိုင်ခွင့်ရှိတယ်ဆိုတော့ကိုကလုပ်ပိုင်ခွင့်မရှိဘူးအဲ့လိုမျိုးတကယ်ချင်းနေရာလည်းပြောတယ်ပေါ့မလုပ်နဲ့ဒီတိုင်းပဲအေးစေးနေလိုက်ပေါ့အဲ့ဒီအချိန်မှာနင်တို့ငါကိုမပြောပေးရပြီနင်တို့ရဲ့ငါဒီလိုမျိုးအသက်မပြည့်သေးတာဆိုနင်မပြောပေးရပြီအဲ့ဒါသူတို့ကလည်းမပြောပေးဒီတိုင်းပဲနေလိုက်နေလိုက်တော့အဲ့ဒါနဲ့အဲမေးတယ်ပေါ့နော်ခေါင်းဆောင်အဖွဲထဲမှာ25ရာကိုအဖွဲထဲမှာမှသူကခေါင်းဆောင်ပထမဦးဆုံးခေါင်းဆောင်သူအဲ့ဒါနဲ့ခေါင်းဆောင်အောက်ကလူရော2ရာသူကမေးတယ်မေးတဲ့အချိန်မှာသူနဲ့ကိုနဲ့2ရာပဲရှိတယ်အဲ့ဒါနဲ့သူကအဲဖောင်ထဲမှာပေါ့အဲ့လိုနာမည်ဖြည့်တာပြီးတော့အတက်ကဖြည့်အတက်ကလည်း18ဆိုပြီးတော့ဖြည့်တာပေါ့18လို့ပြည့်တာတော့ဆိုတော့သူကမရှင်လုပ်ဖို့အတွက်ယူရဲဘာလို့ယူရလဲဆိုတော့ကိုကသူတို့တင်တဲ့များအရာတွေအကုန်လုံးအမြန်အလွယ်တကူနဲ့ဥပမာဆိုရင်လမ်းနာတစ်ခုကိုဖြုတ်ပြီးတော့ပြန်တက်လိုက်တဲ့အချိန်မှာအဲ့ဒါဘယ်နှမိနစ်ကြာလဲဆိုတာကအစားကိုကသူတို့ရဲ့ဟို limit ထဲမှာရောက်နေတာပေါ့ဒီလိုမျိုးမရှင်ထဲမှာလုပ်ဖို့ဆိုတော့ထဲတဲ့အချိန်မှာကိုအတက်ကိုသူကမီးတယ်18ပြည့်ပြီလားပေါ့18ပြည့်ပြီလားမိမလေးမီးတဲ့အချိန်မှာဟုတ်ပြည့်ပြီပေါ့အဲ့လိုပဲပြောလိုက်တယ်ဒါပေမဲ့ဟိုကို့အိမ်မှာမှတ်ပုံတင်နေပါညာလဲတေချာလဲရှိတာလဲမဟုတ်ဆိုတော့အဲ့နဲကိုလည်း18လို့ပဲပြောလိုက်တယ်18လို့ပဲပြောလိုက်တယ်မူတက်ကလေးကိုလည်းဟို2003လို့လဲပြောလိုက်တယ်ပေါ့နော်တကယ်တော့2004ပေါ့ဒါပေမဲ့တနေ့နောက်ဆုတ်ပြီးပြောလိုက်တယ်အဲပြောလိုက်တဲ့အချိန်မှာခေါင်းဆောင်ကအေးပေါ့အဲ့လက်ခံတယ်ပေါ့18နှစ်ဆိုတော့လက်ခံတယ်ပေါ့18နှစ်အောက်ဆိုလို့ရှိရင်ဒါလုံးခွင့်ပေးရမှာမဟုတ်ဘူးကိုတိုင်ကဒီကိစ္စကိုလှုပ်ရှင်နေဆိုတော့သူကအသက်18နှစ်ပြည့်ပြီလို့ကိုကပြောလိုက်တဲ့အချိန်မှာသူကပြောလိုက်တာမဟုတ်ဘူးတကယ်ကြတော့ဟိုစကားစပြောခြင်းပြောဟောပေါက်ကရခေါ်ထဲတာလို့ပြောခြင်းပြောကို PDF ပေးမှာလဲစီးနဲ့ကန်းနဲ့18နှစ်ပြည့်မှာပေးလို့အလုံးလုံးခိုင်းနေဆိုတာဟိုဒါဒါသိစေချင်တာပေါ့နော်အဲဒါပေါက်ကရတော့မဟုတ်ဘူးဆိုတာဟိုဒီကပြောခြင်းတာမင်းတို့လို့မဟုတ်ဘူးအဲမင်းတို့လို့ဟိုပေါက်ကရ65နှစ်လဲခေါ်တယ်18နှစ်မပြည့်လဲခေါ်တယ်ဆိုတော့အခုလက်ရှိစကားစဟိုဗလက်ချီနံပုံစံမျိုးမဟုတ်ဘူးဆိုတော့ပြောချင်တာပေါ့ဗျာเนาะဟုတ်ကျွန်တော်ဘက်ကကျွန်တော်တို့ဘက်ကတကယ်တိကျတယ်ဆိုတော့ပြောချင်တာပေါ့နောက်တစ်ခုဆက်မေးရရင်ဒါဥစိန်ကဒါဟိုရခိုင်တော့ကစစ်တပ်မှလည်းတာဝန်ထမ်းဆောင်ခဲ့ဘူးတယ်ပေါ့เนาะတာဝန်ထမ်းဆောင်ခဲ့ဘူးတဲ့လူတွေပြီးတော့ဒီတော့ဟိုအာဏာသိမ်းမှုဖြစ်စဉ်စတဲ့အချိန်မှာတာဖတ်နှစ်ယောက်ကတနေရာစီလို့လည်းတိရတာပေါ့ဥစိန်ကဟိုအညာဘက်မှာဒါသမီးရဆိုရင်ဒီမြဝတီဘက်မှာပေါ့เนาะအဲအဲ့တော့ဒီလူမျိုးသမီးဒီလိုနေအဲတဲ့နန်းနေပါတက်နေတယ်ဒီလိုတွေလုံးနေတယ်ဆိုတာကိုစတိရဲ့ချိန်မှာဘယ်လိုမျိုးဥစိန်နေနဲ့ဘယ်လိုမျိုးစိတ်ထဲမှာဘယ်လိုဖြစ်လဲပြီးလို့ရှိရင်ဘယ်လိုရွယ်ချက်တွေကြောင့်တမိဒီလိုလှုပ်တာကိုဟိုခွင့်ပြုခဲ့လဲပေါ့နော်အသက်မပြေသေးပေမဲ့လည်းခွင့်ပြုခဲ့လဲဆိုတော့အမှန်တကယ်ဒီနိုင်ငံကလောက်အောင်ကျွန်တော်တို့တွေလူကြီးတွေကအသက်ကြီးသွားပြီကျွန်တော်တို့တွေကတကယ်ကြတော့ဟိုရှင်းပြောရင်လည်းနဲ့ပါဝင်ယုံလောက်ပဲတတ်နိုင်ပါကျွန်တော်တို့ကတိမ်တိမ်မွေ့မွေ့နဲ့ AACC အသက်တွေလည်းကြီးပြီဗျာ AACC နားနေချင်တာပေါ့ကျွန်တော်မြန်မာနိုင်ငံသားတွေအဲ့ဒါမှဒါပေမဲ့ဒီနိုင်ငံကြီးကိုအဲ့လိုအကြမ်းဖက်ဖြစ်အောင်လုပ်တာဒါကစကစကိုယ်တိုင်ကိုကဖန်တီးတာသူကိုယ်တိုင်ပဲဒီလိုမှောက်ချီလန့်ကြည့်ဒါတနိုင်ငံလုံးအကုန်လုံးတွေးချောင်းစီအောင်လုပ်တာဒါဒီစကစအစ်စ်ပဲသားဒါမလွဲမသွေယုံကြည်လို့ရတယ်ဒါကြောင့်တမီးကိုဒီလိုလှုပ်တဲ့ဟာကိုဒီလိုလှုပ်တဲ့ဟာကိုလှုပ်မှာကျွန်တော်သမီးကိုကြတော့မလှုပ်နဲ့သူများသားသမီးတွေကြတော့လှုပ်ဆိုတော့ဒါမကြိုက်ဘူးလေကျွန်တော်တို့တော်လန်ရေးကတွေးတာခွဲလို့မရအောင်တော်လန်ရေးဒီတော်လန်ရေးပဲကျွန်တော်သားသမီးဟာငါတို့သားသမီးရတော့ကွာတွေးထက်တန်ရုံထောင်ကျအဖြစ်မခံနိုင်ဘူးအဲမင်းတို့တန်းတဲ့ကောင်လေးတွေလှုပ်ကြကွာဆိုတဲ့စိတ်ဓာတ်မျိုးဆိုကျွန်တော်တို့ရဲ့တော်လန်ရေးကမတရားဘူးအဲ့တော့
อารมณ์ญาติญาติน่ะนี่ดูๆตอนนั้นอดุบาวินมายามเลยสุดแล้วเนาะป่ะปะตาจินดูลุกเสียทีอ่ะลุกだใบแม้อันนี้เกี้ยงเนาะสุดแล้วสกาลောက်ไปจินดูอ่ะเปล่าดาไม่ถึงเนาะเลยตะเกดีซ่าอย่างเลยอุเซนโอบลูบอกว่าคุณน่ะเปล่าแหละฮะอย่างที่อ่ะป่ะเนาะงาตาตะมีจ่าเราไม่ลุกเนี่ยที่ไก่มาสุดแล้วจันได้ดูเลยอ่ะลุกจ่าสุดแล้วฮะดาตัวไลน์อ่ะมาเตียอูป่ะเนาะแล้วอะคูတော့ดิโลမျိုးดาอุเซนโนโลดาคุยอยู่ไปได้มีบ้าด
ဒါလည်းတကယ်ကုန်ယူရတဲ့ဟာပေါ့ဟုတ်ပါတယ်ကျွန်တော်တို့တော်တော်ကိုခီးရောက်နေပါတယ်ခုမှတကယ်ရှစ်အထဲမှာနေတဲ့ကလေးတွေလည်းတကယ်ကြတော့တော်တော်လေးကိုဟိုကျွန်တော်တို့ကဒီလောက်ကလေးနည်းနည်းလေးလောက်တာနဲ့ကျွန်တော်တို့ဂုံယူနေလို့မရဘူးမရဘူးဟုတ်မှတကယ်ကျွန်တော်တို့လည်းအစာပေါင်းများစွာစူးစမ်းနေတဲ့ဟာတွေကိုကျွန်တော်တို့ကပိုးပြီးဂုံယူထိုက်ပါတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲဒါငါလေးမေ့ချင်တာပေါ့နော်ဒီအခုထဲထဲမှာဒီတင်တန်းအကြောင်းပေါ့နော်ထိန်းသိမ်းတဲ့လူငယ်ထိန်းသိမ်းတင်တန်းအကြောင်းရောက်သွားတဲ့ချိန်မှာတကယ်ရောသူတို့ကစနစ်သူတို့ချမှတ်ထားတဲ့စီမင်းစီကံအနေနဲ့လိုက်နာရဲ့လားကိုက်ညီရဲ့လားပေါ့နော်အဲအဲ့လိုမျိုးအပြုံမှဒါခုနကတော့ဒါအလွတ်ပြောတဲ့အထက်မှာပါလာရဲ့အများကြီးရှိရပေါ့နော်အဲ့ထဲမှာငါခွဲခြားတာတွေဖိနေဆက်ဆန်တာတွေဒါမျိုးတွေအများကြီးမြင်ရတော့အဲ့ဥစ္စာတွေနဲ့ဘယ်လိုမျိုးကြုံတွေ့ခံစားခဲ့ရသလဲဆိုတဲ့ဟာမျိုးပေါ့နော်အထက်မှာဘယ်လိုတောင်မှသူတို့တွေဖွဲ့စည်းပုံပြတ်အောင်လုပ်နေသလဲဆိုတဲ့ဟာမျိုးတွေပြောပြပေးစေချင်ဟုတ်ကဲ့ဒီပေါ့2022 2028ရက်နေ့ပေါ့2028ရက်နေ့မှာအဲ့ဒီအကြောင်းစရောက်ခဲ့တယ်ပေါ့နော်စရောက်ခဲ့ပြီးတော့ရရောက်ဒီရောက်တဲ့အခါမှာပဲကျွန်တော်ဒီအမှုပေါင်းစုံတွေတွေ့ရပေါ့နော်ဒီအမျိုးသမီးဒီအသက်မပြည့်သေးတဲ့အမျိုးသမီးဒီတခြားအမှုတွေလည်းရှိရပေါ့နော်နိုင်ငံရေးမှုဒီနိုင်ငံရေးမှုအပြင်ကမှအာတခြားဒီအမှုပေါင်းစုံရှိရပေါ့နော်အဲ့ဒီမှာဒီတခြားကိုယ်နိုင်ငံသားမဟုတ်ဘဲနဲ့တခြားဒီဘင်္ဂလီလူမျိုးပေါ့နော်မွတ်စလင်အမျိုးသမီးတွေလည်းရှိရပေါ့အကုန်လုံးမစုစုပေါင်းရရောက်ယူချင်းမှာဆိုရှင်အဲ့အကုန်လုံးပေါင်းလိုက်ဆိုတော့ရောက်400နီးပါးလောက်ရှိရပေါ့အဲအဲ့ဒီအချိန်မှာဒီကိုကိုတိုင်ကဒီအထဲကိုရောက်သွားတဲ့အချိန်မှာဒါအထဲထဲမှာကဟိုဘာသာကြားတွေလည်းရှိတဲ့အတွက်အကုန်လုံးနဲ့ဒီတဟဆာတာဖြစ်အောင်နေခဲ့တယ်အဲသူတို့ကတခြားဘာသာကြားဖြစ်လို့ဆိုပြီးခွဲခြားဆက်ဆံတဲ့စိတ်မထားခဲ့ဘူးပေါ့နော်အဲဒန်းလူညီများဆက်ဆံခဲ့တယ်အဲ့ဒီအချိန်မှာဒီเจ้าก็ดีซิซี้ลาลงได้ไอ้เฉยนี้ปัญญานี่ရှိတယ်ဗောเนาะပြီးတော့ဒီမွတ်စလင်เนี่ยဗမာသူတို့ဟိုဝန်ထမ်းနေခွဲခြားနေတာလည်းရှိတယ်ကိုကိုတိုင်လည်းတွေ့တယ်ဗောเนาะအာဒါဗမာမှုရောက်တာမွတ်စလင်မှုရောက်ဆိုတော့မှာသူတို့ကိုတိုင်ကခွဲခြားထားတာဗောခွဲခြားရတော့ဆိုတော့ကျွန်တော်တို့လူငယ်တွေကတော့မခွဲခြားဘူးဗောဒါပေမဲ့သူတို့ခွဲခြားပြီဆိုလို့ရှင်တချို့ဟိုဒီခွဲခြားတဲ့အကြောင်းကိုမသိတဲ့လူတွေကကြတော့အော်ငါတို့ခွဲခြားနေပါလားဆိုတော့သူတို့သိအောင်မဟုတ်အဲ့တော့သူတို့ရဲ့စိတ်ထဲမှာသူတို့ခွဲခြားနေတာဒီအဲသူတို့ခွဲခြားတဲ့အတိုင်းပဲတကယ်တဲ့ကလေးတွေကနေသွားမှာပဲအခါကျလို့ရှိရင်ဒါခွဲခြားမှုဖြစ်လာခဲ့လေအဲကျွန်တော်တို့ကတည်တယ်တည်တော့အခွဲခြားမှုမဖြစ်အောင်လိုက်ပြီးတော့မှဒါတယောက်နဲ့တယောက်လိုက်ညှိရနေကြတယ်ပေါ့ထဲမှာသူဒီခွဲခြားလဲဆိုတာအဲ့တင်းတန်းကြောင်းကဝန်ထမ်းတွေကဝန်ထမ်းတွေကခွဲခြားတာဒီဥပမာဆိုလို့ရှိရင်အဲဗမာကဒီအခွင့်အရေးအပြည့်အဝရပြီးတော့မွတ်စလင်ကတော့အခွင့်အရေးပြီးသွားမရတော့အဲ့လိုမျိုးရှိတယ်ဗမာကဖျားရှိခိုးရဖျားရှိခိုးဝင်ရပြီးတော့မွတ်စလင်ကဖျားရှိခိုးဝင်မရှိဘူးပေါ့အဲ့လိုမျိုးတွေရှိလာဘာသာရေးအရာပိတ်ပင်တာလည်းရှိလာတယ်သူတို့မှဆိုလို့ရှိရင်ဒါသူတို့ရှိခိုးတဲ့အချိန်တွေကန့်တတ်တာက၅ချိန်လောက်ရှိတယ်ပေါ့နော်ဒါအ ਨੇ ဆုံး၅ချိန်ပေါ့သူတို့အိမ်မဟုတ်တဲ့အတွက်၅ချိန်ရှိခိုးရရှိခိုးတဲ့အချိန်တွေမှာဆိုလို့ရှိရင်ဒါသူတို့ဖျားရှိခိုးတာကို CCTV ကတွေ့တဲ့အခါပဲဖြစ်ဖြစ်ဒီဆရာမတယောက်ကတွေ့တဲ့အခါပဲသူတို့ရဲ့ဝိယုံတွေပေါ့နော်လာပြီးတော့ဆွဲချုပ်ပြစ်တယ်ပေါ့ဝိယုံနေနဲ့ဗမာဆိုရင်သူတို့ထိပိုင်ဝင်မရှိဘူးဝိယုံနေမှာဆိုရင်ဒါမွတ်စလင်ဖြစ်တဲ့အတွက်ဗမာကသွားပြီးတော့မှထိပိုင်သူတို့ရဲ့ဖျားစာကိုလည်းဗမာကိုင်မဲမရှိဘူးပေါ့နော်သူတို့လူမျိုးသားကိုင်မဲခွင့်ရှိအဲ့တော့ဟိုသွားပြီးတော့မှသူများဘာသာကိုသွားပြီးတော့မှသူဆော်ကားလုံးလုံးဗမာအနေနဲ့မွတ်စလင်ကိုသွားဆော်ကားလိုက်တာပေါ့အဲ့လိုမျိုးဖြစ်တယ်အဲ့လိုမျိုးတွေ့တယ်တွေ့တော့ကိုဒီအနေနဲ့တောင်မှဒါကလေးတွေပဲရှိသေးတယ်တော့အော်တိတ်ပြီးဘာသာရေးတိတ်နားလဲတာမဟုတ်အာကိုဖျားရှိခိုးနေတဲ့အချိန်မှာကိုယ်လာရိုက်ရင်လည်းကြိတ်မှာမဟုတ်ဘူးအဲ့တို့ဖျားရှိခိုးတာကိုလည်းသွားရိုက်လို့မရဘူးပေါ့နော်အဲ့လိုမျိုးတွေတွေ့လာတယ်မျက်စိထဲမှာကိုမျက်စိရှိမှာပဲတွေ့လာတယ်အဲ့တို့ဖျားရှိခိုးနေနေရိုက်ခံရတာတွေ့လာပြီးတော့ဒီဝေးရုံတွေဆွဲချွတ်ခံရတာတွေ့ရအဲ့တော့မကောင်းဘူးပေါ့နော်ခွဲခြားဒီတာခွဲခြားဆက်ဆံနေပါလားဆိုတော့ကိုသိတယ်အဲ့မှာတစ်ခေါက်ကြုံတွေ့ရတာဗာကြုံတွေ့ရလဲဆိုတော့တို့ကအဆောင်ထဲဝင်လာတယ်ပေါ့နော်အဲဆရာမဒီကြောက်အုပ်အပါဝင်အောင်မှအကုန်လုံးစစ်ဆေးဖို့အတွက်အဲဆရာမက4 5ယောက်လောက်ပါမယ်ပေါ့နော်4 5ယောက်လောက်ပါမယ်အဲ့ဒီဝန်ထမ်းက4 5ယောက်လောက်ပါမယ်ပါမယ်ဟာကို तू က CCTV ကိုရင်သွုံးသွားပြေးပိတ်လို့ပေါ့နော်အဲရုံးမှာရှိ CCTV နဲ့ဆိုလို့ရှိရင်ဒါအဲတို့က CCTV တော့ပိတ်ခိုင်းနေဆိုတာကကျွန်တော်ကကြားတာပေါ့နော်ကြားတယ်ကြားတယ်တခြားလူတွေကြားကြမှာကြားတယ်ဒါပေမဲ့ CCTV တော့ပိတ်ဆိုတော့ပိတ်တယ်အဲ့ဒီဝန်ထမ်းတယောက်ပြန်လာမှအဲ
အကုန်လုံး၅ယောက်ဖြစ်သွားပြီပြန်ဝင်တယ်အဲ့ဒီဝင်တယ်စီတော့ပိတ်ရဝင်တယ်ပြန်လာတယ်ပြန်လာတဲ့အချိန်မှာမှသူတို့ကအကုန်လုံးတန်းစီလက်မြောက်ခိုင်း CDB မှာဒါကျွန်တော်တို့ပြစ်ပေးတဲ့ပုံစံတွေမမြင်အောင်လို့မမြင်အောင်လို့အဲ့လိုမျိုးသူကလှုပ်ပြတာလှုပ်ပြတာဆိုတော့ CDB မှာသူတို့မတွေ့အောင်လို့ဒါလှုပ်တာအဲ့တော့ကျွန်တော်ကတီးတီးတော့အဲကျွန်တော်တို့သူတို့ပြောသမျှအမြင်ခံရတာပေါ့နော်ခံရတာလက်လက်မြောက်ဆိုတော့လက်မြောက်ပဲလက်မြောက်ပြီးတော့မှအဲအကုန်လုံးဗမာတွေကြလက်မြောက်အဲမူဆိုလေးအကုန်လုံးတန်းစီပြီးတော့မှဒီဘက်ကိုဆွဲထုတ်တော့ပေါ့နော်ဆွဲထုတ်ပြီးတော့မှအဲဆွဲထုတ်လာလဲကောက်ကောက်မွန်ဆွဲထုတ်လာလဲမဟုတ်ဘူးစပင်ပုတ်ကူဒီလိုမျိုးဆောက်ဆွဲလိန်ပြီးတော့မှဒီလိုပစ်ထဲအရင်ဆုံးမူဆိုလေး9ရောက်လောက်ရှိမယ်အဲ့ဒါအဝတ်ဆွဲချုပ်လိုက်တယ်ပေါ့နော်အဲဒီခန္ဓာကိုယ်ဆိုလို့ရှိရင်ဒါမင်းကလေးဆိုလို့ရှိရင်အထဲမှာအတွင်းကန်တစ်ထပ်ရှိရပေါ့နော်အဲ့တော့သူကအတွင်းကန်နဲ့ဒူးထောက်လက်မြောက်လောက်ခိုင်းတယ်အဲ့ဒါတယောက်နှစ်ယောက်တည်းကိုချုပ်ခိုင်းတာမဟုတ်ဘူးမွတ်စလင်တွေအကုန်လုံးကိုချုပ်ခိုင်းတာမွတ်စလင်မျိုးသမီးအကုန်လုံးကိုချုပ်ခိုင်းတာချုပ်ခိုင်းပြီးတော့မှဗမာတွေကဘာပြောလဲဆိုတော့အဲဒါဗမာအကုန်လုံးပေါ့အမှုတွေအကုန်လုံးဒီအပြစ်ကြအကုန်လုံးညီတို့လည်းဒီလိုမျိုးလောက်ခံရမှကြည်လာတယ်ညီတို့ဝင်ပြောတဲ့ခါပဲဖြစ်ညီတို့တခုခုအဲတက်တနာတက်တာပဲဖြစ်ဖြစ်ညီတို့လည်းသူတို့လိုမျိုးပဲခံရမယ်အဲ့တော့ညီတို့ကြည်လာဆိုတော့ဒါသူတို့လုပ်တဲ့ကိစ္စကိုပြန်ပြီးတော့ဟိုဟာမပြောနိုင်အောင်ပေါ့နော်ဒီ6ချင်း6တော့ချင်း6ပြီးတော့မှဒီအဲ့ဒီအမျိုးသမီးအကုန်လုံးမွတ်စလင်မျိုးသမီးအကုန်လုံးအင်ကြီးတွေရောဘောင်းမီရောအကုန်လုံးဆွဲချွတ်ပြန်ဆွဲချွတ်ပြီးတော့တချို့ကရောငိုရတာပေါ့ငိုကြတာပေါ့ဟိုမွတ်စလင်လူမျိုးကျွန်တော်နားလဲတယ်မွတ်စလင်တွေဒီဒါအရှက်တရားတို့ရဲ့တို့ရဲ့ဒါပြောမယ်ဆိုလို့ရှိရင်တို့ယူမဲ့ယောက်ျားလောက်ပဲတို့ရဲ့ဒီခန္ဓာကိုယ်ကိုတွေ့ခွင့်ရှိတယ်ပေါ့နော်အဲ့တော့အကုန်လုံးကဒီအနေနဲ့ဒီလူမျိုးတွေ့လိုက်ရတယ်ပေါ့တချောင်းလုံးဒီတဆောင်လုံးဒီမင်းကလေးချင်းတွေ့လိုက်ရပြီးတော့မှတို့ပုံစံတွေအကုန်လုံးကျွန်တော်တို့ကတွေ့ဒါပေမဲ့လေကျွန်တော်တို့ဘာမှလုပ်ပိုင်မှုမရှိဘူးဆိုတာတည်တယ်ဒါပေမဲ့ငြိမ်ခံကိုယ်မှာတက်တည်ဆိုလို့ဒီမျက်လုံးနှလုံးပဲရှိမျက်လုံးနှလုံးနဲ့မတ်ညံပဲရှိအဲ့ဒီအထဲမှာပဲပြီးတာလားဆိုမပြီးဘူးတလားအဲ့ဒီသူတို့ရဲ့အဝတ်အစားချွတ်လာတဲ့ဟာကိုဒီအဆောင်အတွင်းကနေအဆောင်အပြင်ကိုထုတ်တယ်အဲ10ရောက်15ရောက်လောက်ရှိမယ်အဲ့ဒါကိုအဆောင်အပြင်မှာဒူးထောက်လက်မြောက်လောက်ခိုင်းတာအာလောက်ခိုင်းတော့အဝတ်မရှိပဲနဲ့လောက်ခိုင်းတဲ့အတွက်ဒါသူတို့လည်းတော်တော်ရှက်မှာပဲဒါပေမဲ့သူတို့မထွက်ချင်ဘူးအပြင်ဘူးဒီလိုမျိုးထွက်မှာအဲ့ဒါဆွဲထုတ်တာဗောဒရွတ်တိုက်ကြီးကြီးဗောနော်ဆွဲထုတ်သွားတာလေအဲ့လိုမျိုးရှိရတော်တော်ဆိုးတာဗောနော်အဲ့ဒီဟာကိုသူတို့ကဒီအဆောင်ပြေမှာဒူးထောက်လက်မြောက်လောက်ခိုင်းတာလက်မြောက်လောက်ခိုင်းတာပြီးတော့ပြောရင်တော့အဲမကြောက်ဝင်ဒါနဲ့လှမ်းတဲ့နေရာမှာသူတို့နဲ့လှမ်းတဲ့နေရာမှာအဲ့ဒီဒါကအမျိုးသမီးကြောင်ဖြစ်တယ်ယောက်ျားလေးဝင်ထွက်သွားလာခွင့်မရှိဘူးဟုတ်တယ်ဒါကြောင်အုပ်ကခွင့်ပြုမှာတချို့ဒါအထက်ကဝန်ထမ်းတွေဖြစ်ဖြစ်သူတို့ဝန်ထမ်းတွေဘဝင်ခွင့်ရှိတဲ့နေရာပေါ့အဲ့ယောက်ျားလေးနဲ့ဝန်ထမ်းနှစ်ယောက်ကကြတော့အများကြီးဝင်ထွက်သွားလာလုံနေတယ်ပေါ့နော်အဲဝင်ချင်းယောက်ျားလေးဝန်ထမ်းနှစ်ယောက်ကလည်းထိုင်နေတယ်သူတို့လည်းတွေ့ချင်းလည်းတွေ့မယ်သူတို့ဒါကြည့်ချင်းမှမြင်တာလည်းမဟုတ်ဘူးမြင်ခွင့်မှာဆိုတော့သူတို့လည်းတွေ့ချင်းလည်းတွေ့မှာအဲ့အဲ့လိုမျိုးလှုပ်တယ်လှုပ်တော့အဲကျွန်တော်တို့ကပြောပိုင်ခွင့်လည်းမရှိဘူးဒါပေမဲ့ကျွန်တော်တွေကဗမာတယောက်ကိုလှုပ်ခိုင်းမယ်ဆိုလို့ရှိရင်ဒါပြဿနာတက်လိမ့်ဘာလို့ပြဿနာတက်မှာဆိုတော့ဗမာနဲ့မွတ်စလင်မတူဘူးမွတ်စလင်ကဘာသာစကားကြားဖြစ်တဲ့သူကသူတို့ပြန်မပြောနိုင်ဘူးပြန်မပြောနိုင်တဲ့သူကငြိမ်ခံတဲ့သဘောနော်အဲ့လိုမျိုးသူတို့လုပ်တဲ့မြောင်ညင်ခံတဲ့ဘောဒါပေမဲ့သူတို့ဟိုလူမျိုးဗမာတွေလုပ်မယ်ဆိုလို့ရှိရင်ဥမာကျွန်တော်လုပ်မယ်ဆိုလည်းခံမှာမဟုတ်ဘူးကျွန်တော်ကတော့ပြန်ပြောမှာပဲအဲ့လိုမျိုးဒါပေမဲ့သူတို့အနေနဲ့တော့ဘာမှပြောပိုင်မှုမရှိဘူးပေါ့ဟုတ်